Hello, Mingalava. So we have how to use channel ma bad. Okay, this channel ga general YouTube channel she the general Facebook page le shi ba no. This channel ma ro general knowledge bank training and communication IT no emoji general channel YouTube channel ga ni bi do tin ja ke de software ri atom pyu bong atom pyu ni di ko aku di ma activate လုံးniပေါ့နော် solo က activate register full version လုံးni တွေကိုဒီတင်တန်းမှာသင်ခဲ့တဲ့ software တွေရဲ့ကောင်းချက်တွေကိုကျွန်တော်ဖော်ပြနေတာဖြစ်ပါတယ်เนาะအဲ့ဒီအတွက် follow ရန်ကျွန်တော် subscribe လေးလုပ်ထားပေးပါဦး okay အဲ့တော့ဆက်လိုက်မယ်เนาะအခုဒီကျွန်တော်တို့အခုနောက်ပိုင်းမှာတော်တော်များများကျွန်တော် YouTuber တွေလည်းလုပ်လာကြတယ်ကျွန်တော်တို့ဘယ်လိုပဲဆိုဆို editing ဘိုင်းဆိုင်ရာကိုတော်တော်လုပ်လာကြတယ်ဆိုတော့က editing မှာလည်း phone version တွေရှိတယ်computer version နဲ့ရှိတယ် phone version လည်းကောင်းတယ်လို့တချို့ကြတော့လည်း computer version လည်းကောင်းတယ် okay အဲ့တော့ကျွန်တော် phone version မှာကျွန်တော်တို့တော်တော်ပြည့်စုံတဲ့ feature တွေတော်တော်များများပြည့်စုံတဲ့ software တခု apk လေးတခုနဲ့ application တခုလေးနဲ့ကျွန်တော်ပြချင်တယ်ဒါလေးက premium version လေးဖြစ်ပါတယ်เนาะ okay okay အခုကျွန်တော်တို့ဒီမှာ Picsart ဆိုရဲကျွန်တော်တို့ apk လေးကို installation ပြီးတော့เนาะအဲ့တော့ကျွန်တော်တို့စတင်ပြီးတော့အသုံးပြုတော့မယ်เนาะ okay ဒီမှာတွေ့လာမသိဘူးเนาะ okay เนาะအဲ့တော့စတင်ပြီးတော့အသုံးပြုမယ်ဒီကောင်ကိုစတင်ဖွင့်လိုက်တော့မယ်ဝေးဒီမှာစတင်ပြီးတော့မြင်မှာဒီမှာအပေါ်မှာဆိုရင်ကျွန်တော်တို့ဒီမှာ impressing and generate with an အများကြီးပဲเนาะသူ feature အများကြီးပဲရှိတယ် feature အများကြီးပဲရှိတယ်เนาะဒီမှာအများကြီးပဲ feature အများကြီးရှိတယ် okay အဲ့ဒီအပြင်အဓိကကတော့ကျွန်တော်တို့ဒီ phone storage တွေပုံနေပြင်နေကျွန်တော် an နဲ့အတူတကွပြင်မယ်ပေါ့เนาะဒါမျိုးတွေကိုကျွန်တော်ပြပြမယ်အရေးကြီးတဲ့ feature တွေတော်တော်ကိုစုံလင်ပြအရေးကြီးအဲ့ဒီတည်းမှာကျွန်တော်အရေးကြီးတကယ်ကိုအရေးကြီးပြီးတော့အသုံးများတယ် useful ဖြစ်တယ်ကျွန်တော် feature တစ်ခု function တစ်ချို့ကိုကျွန်တော်ဖော်ပြသွားမှာဖြစ်တယ်เนาะအဲ့တော့ like ကြည့်ကြမယ်เนาะ okay ဒီမှာအပေါင်းလက္ခဏာလည်းရှိပြเนาะမိဖုန်းတွေက storage ထဲကဟာတွေကိုအသုံးပြုမယ်ဆိုရင်ဒီမှာ okay အဲ့တော့အပေါင်းလက္ခဏာလေးကိုနှိပ်လိုက်တယ်ကျွန်တော်က okay ဒီမှာကျွန်တော်ရဲ့ phone storage ကိုအသုံးပြုခွင့်တောင်းတယ်ကျွန်တော် allow နှိပ်လိုက်တယ်okay ဒါဆိုပေါ်လာပြီဟုတ်ပြီအဲ့လိုပေါ်လာတော့လေထပ်ပြီးတော့ကျွန်တော်တို့ကဒီမှာအနေနဲ့ကျွန်တော်တို့ကဘယ် folder တွေကပုံတွေကိုလုတ်ချင်တာလဲဆိုပြီးတော့လေရွေးလို့ရသေးတယ်ဗျာနော်ဘယ် folder တွေကပုံတွေကိုလုတ်ချင်တာလဲပေါ့ဗျာကွာကိုနော်အဲ့တော့ကျွန်တော်ရွေးလိုက်မယ်ဒီမှာရွေးစရာလေးကဒီမှာပေါ့နော်ဒီဟာလေးကိုအောက်ကိုဆွဲချလိုက်မယ်ဆိုရင်သူ folder တွေ like ကိုရွေးချလို့ရတယ်နော်ဒီမှာနောက်ပြီးအဲ့တော့နှိပ်လိုက်မယ်ကျွန်တော်က gallery တွေကပေါ့အဟောင်းကိုပြုတ်ပြင်ပြမယ်နော် AI နဲ့တူတူကွာဟုတ်ပြီ gallery camera တွေကိုတွားလိုက်မယ် camera တွေကိုတွားလိုက်မယ်ဆိုတော့ okay ဒီကောင်လေးကိုပြင်မယ်နော် okay ဒါမှဆိုရင်ကျွန်တော်ပြင်မယ် okay ပြင်နေမှာဆိုရင်ဒီမှာအောက်မှာ2တွေအများကြီးဆိုတာတွေ့ရမယ်เนาะအဲ့ဒီထဲမှာဒီ2ကတော့အစုံပါသေးတယ်နောက်ပြီးတော့ဒီ 2တွေက feature တွေတခုချင်းစီရဲ့ထပ်မံပြီးတော့ feature တဲ့ caption အောက်ကနေပြီးတော့ feature လေးတွေအများကြီးပါသေးတယ်เนาะအဲ့တော့ဒီကောင်ကအရင်ကိုပြည့်စုံတဲ့ software တခု apk တခုပါเนาะမှာကျွန်တော်ပြမယ်2ကိုနှိပ်လိုက်မယ် okayနှိပ်ပြီးကျွန်တော်နှိပ်လိုက်ပြီးတော့ဒီမှာအများကြီးပဲအများဆိုအများကြီးပဲเนาะဒီမှာ free crop တွေ shit crop တွေကိုယ့်ကို free crop ဆိုတာစိတ်သက်ပုံစံကိုယ့်ကို crop လောက်တာတွေအများကြီးပဲဗျာ motion အများကြီးလိုက်เนาะအဲ့တော့ edit ထဲမှာကျွန်တော်တို့ကဓာတ်ပုံပြင်မယ်ဆိုတော့ enhancement ဆိုရဲ feature ကိုသုံးမှာဖြစ်တယ်เนาะအဲ့ဒီ feature ဆိုဘာမှကိုလုံးဆက်မလို့AI နဲ့အတူပြင်သွားလိမ့်မယ်ဖြစ်တယ်เนาะ